Pakistan ကနေနေဆက်ဖြတ်ကျော်လာတဲ့အာဖဂန်တွေဟာပြင်းထန်လာတဲ့ဆောင်းရာသီမှာလုံလောက်တဲ့အမိုးကမရရင်အသက်သေဆုံးနိုင်ကြောင်းကုလသမဂ္ဂဒုက္ခသည်အေဂျင်စီကသတိပေးခဲ့ပါတယ်။ပါကစ္စတန်အစိုးရကနိုင်ငံအတွင်းတရားမဝင်နေထိုင်နေတဲ့နိုင်ငံခြားသားတွေကိုဖမ်းဆီးကာပြည်နှင်တန်ပေးခဲ့တာကြောင့်အော်တိုဘာလအစောပိုင်းကတည်းကအာဖဂန်နိုင်ငံသားတသန်းခွဲနီးပါးထွက်ခွာခဲ့ရတာပါ။သူတို့ထဲကအများစုဟာအိန္ဒိချင်းအာဖဂန်နစ္စတန်မှဖြစ်ကြပေမဲ့အဲ့ဒီမူဝါဒဟာလူမျိုးစုတွေကိုတီးခြားပစ်မှတ်ထားတာမရှိဘူးလို့အခိုင်အမာပြောကြားခဲ့ပါတယ်။အခုလိုအတင်းအကျပ်ပြန်ပို့ဆောင်တာဟာကျန်းမာရေးစောင့်ရှောက်မှုလိုမရှိမဖြစ်လိုအပ်တဲ့ဝန်ဆောင်မှုတွေပံ့ပိုးပေးနေတယ်။အာဖဂန်နစ္စတန်အစိုးရနဲ့အကူအညီပေးရေးအေဂျင်စီတွေအပေါ် PR တွေတိုးလာနေကြတာလည်းဖြစ်ပါတယ်။အမိုးကမရှိရင်အခုလိုပြင်းထန်တဲ့ဆောင်းရာသီမှာအမျိုးသမီးတွေနဲ့ကလေးတွေအပါအဝင်အာဖဂန်ကပြန်လာသူအများစုဟာအသက်ဆုံးရှုံးနိုင်တဲ့အန္တရာယ်ရှိတယ်။နေဆက်ကိုရောက်လာတဲ့သူတွေပင်ပန်းနွမ်းနေနေပြီးအရေးပေါ်အကူအညီနဲ့စိတ်ပိုင်းဆိုင်ရာပံ့ပိုးကူညီမှုတွေလည်းလိုအပ်နေပါတယ်လို့ကုလသမဂ္ဂဒုက္ခသည်အေဂျင်စီရဲ့ဒီဇင်ဘာလ၈ရက်နေ့ထုတ်ပြန်တဲ့အစီရင်ခံစာမှာပြောဆိုထားပါတယ်။အချို့သောဒေသခံတွေအထူးသဖြင့်တောင်တန်းဒေသတွေမှာအေးခဲ့တဲ့ဆောင်းရာသီကြောင့်သူတို့အိမ်တို့ချက်ချင်းမပြန်နိုင်တော့မှာကိုစိုးရိမ်မိကြောင်းမိသားစုတွေကအေဂျင်စီတို့ပြောခဲ့ပါတယ်။လူတော်တော်များများကအေးတဲ့ရာသီဥတုနဲ့ပါကစ္စတန်ကနေခက်ခဲတဲ့ခီးကြောင့်ဖျားနာတာဥပမာလေကြောင်းနာဝေဒနာခံစားရပြီးပါကစ္စတန်ကနေခက်ခဲတဲ့ခီးစဉ်တွေနဲ့ရောက်လာကြတယ်လို့အေဂျင်စီက AP သတင်းဌာနကိုပြောဆိုခဲ့ပါတယ်။အာဖဂန်နစ္စတန်ကိုပြန်လာသူတွေထဲမှာအဲ့ဒီနိုင်ငံအတွင်းတခါမှမနေထိုင်ဘူးတဲ့မိသားစုဝင်တွေပါဝင်တယ်လို့ဆိုပြီးတော့သူတို့တွေဟာပါကစ္စတန်မှာမျိုးဆက်တဆက်ဒါမှမဟုတ်တခုထက်ပိုပြီးနေထိုင်လာခဲ့တာကြောင့်နေအိမ်ဒါမှမဟုတ်မိသားစုတွေစီကိုပြန်သွားဖို့ဆိုတာလည်းမဖြစ်နိုင်တော့ဘူးလို့သိရပါတယ်အဓိကနေဆက်ကုံသွေးရေးလမ်းကြောင်းနှစ်ခုဖြစ်တဲ့ Talk Camp နဲ့ Spin for Dash တို့မှာတာလီဘန်ရဲ့ကော်မတီကအစားအစာရေစင်ကက်တွေနဲ့အဝတ်အထည်တွေငွေသားတွေကိုကူညီပေးနေတယ်လို့လည်းသိရပါတယ်အာဖဂန်မိသားစုတွေဟာ Islamists နဲ့ယာယီနေထိုင်ရေးအစီအစဉ်တွေမှပုံတင်ခြင်းနဲ့နှွေရရွှေပြောင်းခြင်းကိစ္စရပ်တွေကိုလေ့လာနေကြစေလို့ကော်မတီကဒီဇင်ဘာလ၁၀ရက်နေ့ကပြောကြားခဲ့ပါတယ်။ဒါပေမဲ့လည်းအပူချိန်လွန်ခဲ့တာတန့်ရှင်းတဲ့ရေနဲ့မိလာကိုအကန့်တက်နေတာသုံးဆွဲနေရတာကြောင့်ကူးဆက်ရောဂါတွေနဲ့အဟာရချို့တက်မှုတွေဟာလည်းပုံမဆိုးရွားလာစေပါတယ်။ဒါအပြင်အာဖဂန်နစ္စတန်အမျိုးသမီးတွေဟာအမျိုးတော်ဆက်သူတွေမရှိရင်လည်းသွာလာလှုပ်ရှားမှုတရင်အချက်အလက်နဲ့ဝန်ဆောင်မှုတွေရရှိဖို့အတွက်တာလီဘန်တို့ရဲ့ကန့်သတ်ချက်တွေကိုလည်းရင်ဆိုင်ရမှာဖြစ်တာကြောင့်အမျိုးသမီးနဲ့မိန်းကလေးငယ်တွေဟာနောက်ထပ်စိန်ခေါ်မှုတွေရှိနေကြောင်းကုလသမဂ္ဂအမျိုးသမီးအဖွဲ့ကပြောကြားခဲ့ပါတယ်။